လောကမှာအလားပါဆုံးသောအရာတွေဟာမြင်လည်းမမြင်ရဘူးကြားလည်းမကြားရဘူးဒါပေမဲ့နှလုံးသားနဲ့ခံစားကြည့်မှကိုရတာဒီတော့အလားပါဆုံးအရာတစ်ခုကိုတွေ့ရင်နှလုံးသားနဲ့ခံစားကြည့်စမ်းပါစိန်ခေါ်မှုတွေဆိုတာကဘဝကိုစိတ်ဝင်စားစရာကောင်းအောင်လုပ်ပေးနိုင်တဲ့အရာတွေပဲပြီးတော့အဲ့ဒီစိန်ခေါ်မှုတွေကိုကျော်လွှားနိုင်ခြင်းကတော့ဘဝကိုပို့ပြီးတော့မှအတိတ်ပဲရှိစေတယ်ဒီတော့ဘဝမှာစိန်ခေါ်မှုတွေရှိနေတာကအရင်စိတ်ဝင်စားစရာကောင်းတာဖြစ်ပြီးကျော်လွှားသွားနိုင်တာကတော့အတိတ်ပဲရှိတဲ့ဘဝတစ်ခုပဲစတင်မှုအတွက်မရေသေးဘူးဆိုရင်အောင်မြင်မှုဆိုတာကိုလည်းမျှော်လင့်လို့ရမှာမဟုတ်ဘူးဒီတော့အခုချက်ချင်းပဲစတင်ပါဒါမှအောင်မြင်မှုတွေကိုကိုကမျှော်လင့်လို့ရမှာအခုမှကိုယ့်ရဲ့ဘဝကစတင်တယ်လို့ခံစားပြီးတော့မှနေတိုင်းနေတိုင်းမှာဒီနေ့မှငါရဲ့ဘဝကစတင်တယ်ဒီနေ့ငါဘဝကိုအကောင်းဆုံးဖြတ်တန်းမယ်ဆိုတဲ့ခံစားချက်နဲ့ပေါ့အချိန်ရတန်ဖိုးကိုသိပါဒါကြောင့်မလို့ကိုယ်မှာရှိနေတဲ့အခက်အထန်လေးတွေကိုကောင်းဆုံးခံစားပါကိုမရှိနေတာတွေကိုမြင်အောင်ကြည့်လေလေကိုမပိုရှိလေလေပဲအဲ့လိုမဟုတ်ပဲကိုမမရှိတာတွေအကြောင်းကိုတွေးကိုမမရှိတာတွေကိုပဲကြည့်နေမယ်ဆိုရင်တော့ပိုရှိလာမှာပေါ့လောကမှာကြီးမားတဲ့အရာတွေကအခုကိုရက်နေတဲ့နေရာမှာရှိတာမဟုတ်ဘူးကိုရွေးရှားနေတဲ့လာရမှာရှိနေတယ်အဲ့တော့ကိုဘယ်ကိုရွေးရှားနေမှာလဲကိုရဲ့လာရကဘယ်နေရာလဲဆိုတာသိအောင်လုပ်ပါမလုံနိုင်တာတွေကလုံနိုင်တာတွေကိုလာဖြည့်ဆည်းတာတော့အခွင့်မပြုပါနဲ့ဒီတော့ကိုလုံနိုင်တာတွေပေါ်မှာအကြီးအကျယ်အားယူစိုက်ပါမလုံနိုင်တာတွေကိုတော့ခဏမိထားလိုက်ပါဘဝဆိုတာကကိုတောင်ယူလိုက်တာတွေထက်ပို့ပြီးတော့ပြန်ပေးမယ်လက်ဆောင်တစ်ခုပဲဒီတော့ဘဝမှာကိုဘာတွေတောင်ယူမလဲဆိုတာကသိကိုရေးရှိတယ်တောင်ယူလိုက်တဲ့အရာတွေပေါ်မှာလည်းပို့ပြီးတော့မှပြန်ရနိုင်မယ်ဒါကတော့ကျွန်တော်လူငယ်ကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးများသာဖြစ်ပါလေ။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းဒီတနေ့ကိုပြောင်းလဲရွှင်ရွှင်နဲ့ဖြစ်တဲ့ရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရစေဖို့ကျွန်တော်ဆုတောင်းပေးပါတယ်။